ကိုပြမာဇုံနေနဲ့နိုင်ငံတကာသုံးငွေကြေးပေါက်ဈေးနှုန်းနဲ့တူရွှေဈေးနှုန်း73ဈေးနှုန်းနဲ့စံဈေးနှုန်းပါဝင်စီးပွားရေးဆိုင်ရာထူးခြားမှုသတင်းတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်။ကိုပြမာဇုံနေနဲ့နိုင်ငံတကာသုံးငွေကြေးပေါက်ဈေးနှုန်းတွေကိုတင်ဆက်ပေးသွားမှာပါ။ဒီကနေ့နောက်ဆက်ခွန်ခုနှစ်ဇန်နဝါရီလ3ရက်နေ့နေ့တွင်ပြည်ရင်းပြည်ပေါ်မှာလဲလှယ်နေတဲ့ငွေကြေးဈေးက
ါတယ်ဒီကနေ့မြန်မာနိုင်ငံဗဟိုဘဏ်ကဖော်ပြတဲ့အမေရိကန်ဒေါ်လာဈေးနှုန်းတွေဟာအရင်ရက်တွေကထက်အနည်းငယ်လျော့နေခဲ့ပြီးတော့ပြန်ပေါက်ပေါက်ဈေးမှာဆိုရင် 1355 ကျပ်ဝန်းကျင်ပေါက်ဈေးရှိနေသေးတာပဲဖြစ်ပါတယ်ရှင်ဆလာဘီဒီကနေ့တို့ဈေးနှုန်းအခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ဒီကနေ့ညနေထိမြန်မာရွှေဈေးကွက်မှာ16ပဲရေတစ်ကြက်သားရောင်းဈေး 136,950 ကျပ်နဲ့အဝယ်ဈေး 136,900 ကျပ်ဈေးဖြစ်ခဲ့ပါတယ်ကမ္ဘာရွှေဈေးမှာဆိုရင်တော့တစ်ထွန်အောင်စကိုအမေရိကန်ဒေါ်လာ 1,193.53 ဒေါ်လာပေါက်ဈေးရှိနေပါတယ်။ရွှေဈေးနှုန်းတွေဟာကမ္ဘာရွှေဈေးမှာရောမြန်မာရွှေဈေးမှာရောပြန်လည်မြင့်တက်လာတာဖြစ်ပါတယ်ရှင်။ရန်ကုန်မြို့က73စီဈေးနှုန်းအခြေအနေတွေကိုတင်ပြရမယ်ဆိုရင်တော့ဒီဇယ်တစ်လီတာကို690ကျပ်ကနေ900ကျပ်ဝန်းကျင်ပရီမီယာဒီဇယ်တစ်လီတာကို910ကျပ်ကနေ920ကျပ်ဝန်းကျင်အော်ဒိန်းနာဒီ2တလီတာကို900ကျပ်ကနေ910ကျပ်ဝန်းကျင်အော်ဒိန်းနာဒီ5တလီတာကို940ကျပ်ကနေ950ကျပ်ဝန်းကျင်တည်တည်ပေါက်ဈေးရှိနေကြပါတယ်။73စီဈေးနှုန်းတွေဟာပြီးခဲ့တဲ့ဒီဇင်ဘာလကအတိုင်းခုချိန်ထိမပြောင်းလဲပဲနဲ့တည်ငြိမ်နေပါတယ်ရှင်။ဒီကနေ့အတွက်စမ်းစင်းနှုန်းပြောင်းလဲတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့အမရစံညာဒိတ်ကိုရေသေးပေါ်မူတည်ပြီး1900ကျပ်ကနေ2100ကျပ်ပေါင်းခြင်းရှိပြီးစံချောပေါ်စံမူတိတ်ကိုလည်းရေသေးပေါ်မူတည်ပြီးတော့3000ကျပ်ကနေ3200ကျပ်ထိရှိတယ်လို့မြန်မာနိုင်ငံစံသမားကုန်စည်တန်းဝါရန်ကနေသိရှိရပါတယ်ရှင်။ဆလဘီဒီကနေ့ရန်ကုန်စတော့အချိန်နောက်ဆုံးဈေးကွက်ခြေနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ First Myanmar Investment Company Limited ကအစုရှယ်ယာတစုကို13500ကျပ်နဲ့ဈေးဖွင့်ထားပြီး14000ကျပ်နဲ့ဈေးပေးခဲ့ရပါတယ်။မြန်မာသီလဝါအစီအစက် Holding Public Limited ကတော့အစုရှယ်ယာတစုကို4000ကျပ်နဲ့စတင်ဈေးဖွင့်ခဲ့ပြီး4100ကျပ်နဲ့ဈေးပိတ်ခဲ့တာပါ။မြန်မာ Citizen Bank Limited ကတော့အစုရှယ်ယာတစုကို8900ကျပ်နဲ့ဈေးဖွင့်ထားပြီး8900ကျပ်နဲ့ဈေးပိတ်ခဲ့တာပါ။ First Private Bank Limited ကတော့အစုရှယ်ယာတစုကို3100ကျပ်နဲ့ဈေးဖွင့်ထားပြီး3200ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။ရန်ကုန် Stock Share အချင်းဈေးကွက်မှာမြန်မာသီလဝါရဲ့အစုရှယ်ယာတွေကိုရောင်းဝယ်မှု1000ကျော်နေ့စဉ်ပြုလုပ်နေကြတာဖြစ်ပါတယ်ရှင်။MCN တင်ထားရဲ့ business today season ကို www.mcntv.biz နဲ့ Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာတော့ MCN TV News မြင်ရဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ MCN တင်ထားရဲ့ရုပ်မြင့်သံကြား season မှာကြော်ညာထည့်သွင်းလို့ရတဲ့ဆိုရင်တော့ဖုန်းနံပါတ် 0936398469 ကိုဖြစ်စေ email လိပ်စာ newsroad.mcn@gmail.com ကိုဖြစ်စေဆက်သွယ်နိုင်မှာဖြစ်ပါတယ်။ MCN တင်ထားရဲ့ business today season ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်။ကျွန်မမြင့်တင်စားပါရှင်။